တို့ညမလေးကိုကိုဘုံပြောနေစိတ်စိတ်ကြည့်ရင်တော့လိုက်ပြဿနာရှာလို့သူ့နောက်ဘာမှမကရဲရအောင်ဘာဖြစ်လို့လဲတို့ဖတ်တို့မလားနေအိမ်တော်ရင်းနဲ့ပတ်သက်ပြီးအားလုံးစီစဉ်ခဲ့ပြီးဖြစ်နေတယ်ဒီမှာတော့အရင်သဘောကောင်းပါတယ်အထဲထဲမှာတော့လည်းကျန်းတော့ရဆရာကြီးတွေဆိုတော့ကျန်းကြီးအကျန်းပြတာဒီကလားဟန်ကြီးမောင်ခွေးကြီးခွေးကြီးကျန်းတယ်မင်းဟန်ကြီးမောင်ဖြစ်ကြလို့မင်းဟာတင်းတက်ပြမနာလားကျန်းနေမတားတို့နေရာမှာကကိုးဆိုရင်လည်းစဉ်းစားမိရဲ့လေဟိုဘလို့ပဲဖြစ်ဖြစ်ပါဟောတရုတ်ဆောင်တော့မလွယ်ဘူးတရုတ်ဆောင်တော့မလွယ်ဘူးဆိုတော့အနေနဲ့တို့နေရာမှာကိုဝင်ပြီးခံစားကြည့်ရဒီနောက်သူတို့လောက်သွားတဲ့ဟာကဲဟို congratulation ပါဘလို့ပဲဖြစ်ဖြစ်အခြေအနေတစ်ခုပေါ်မှာအကောင်းဆုံးပြောင်းပြုတ်ဆောင်သွားတာဒါတကယ် congratulation ပါဒါညီမလေးကိုဒါကိုကစောင့်ရှောက်ရတဲ့သဘောပေါ့နော်ဒါညီကိုနှစ်ယောက်ကညီမလေးကိုစောင့်ရှောက်မဖြစ်တဲ့တော့မဖြစ်အောင်ပေါ့ဆောင်ရှောက်ရတယ်ကျွန်တော်ကတော့ကိုကြီးနဲ့ကိုကြီးနဲ့အဲ့ကပရောရေစဆုံတာပေါ့ဟုတ်အဲ့ကမှာအတူသေးသေးဆောင်ရတော့အရန်လဲပျော်တာပေါ့အရန်လဲကိုကြီးကလက်တွဲကနဲ့ဆိုပြီးအထူးပညာတွေပဲဆိုဖေးမှပြီးပူညီပေးပါတယ်အဲ့ကြောင့်လည်းအတွေ့အပူကြီးပါတယ်ဟုတ်ပါဘူးဒါကြောင့်ရတယ်မလို့ပါဘူးနောက်တော့ကိုလို့တည်းကအင်းထဲမှာနေရတာကိုယ်တို့နေရတာအဲဟိုဘယ်လိုကောင်းမလဲ TV မရှိဘူး air con မရှိဘူးဘာတစ်ခုမှမရှိဘူးပြီးတော့သူတို့နေရအတူနေရသူတရားဆိုတာအဆောင်တွေကကတ်နေတာဘယ်မှာလဲသွားကြရမရှိဘူးနှက်ဆာစားရင်လည်းအတူတူရရင်လည်းအတူတူတမင်းစားရင်လည်းအတူတူအဲ့လိုမျိုးပေါ့နော်ဟိုတကယ်အဲထဲမှာကြတော့တကယ် ego ဟိုဘောင်းဓမ္မကြီးလိုဖြစ်သွားတာပေါ့နော်ဓမ္မလေးနေရလည်းအတူတူပဲတနေရာထဲမှာနေရဆိုတာအဲ့တခုကတော့စကားအတွက်နည်းနည်းပို့ပြီးတော့ကောင်းသွားတယ်ကမ်ဘက်ဆီပို့ပြီးသွားတော့ကားရဲ့မရှိရင်တော့အင်းလေးပြားတွေနေပေါ့နော်တခြားနေရာသွားပေါ့တခြားနေရာဆိုတာအဲ့တော့ပေါ့အင်းဒိန်ကိုပါလို့ရှိရင်ကိုယ်မရောက်ဘူးတဲ့နေရာရှိရင်တင်းနဲ့သွားလေတခြားနေရာကြီးသွားလေဒါမှမဟုတ်လို့ရှိရင်ကိုယ်တင်းနဲ့တိုက်ပို့ပေးတယ်သူတို့တွေကဟိုကားရဲ့မရှိလို့ရှိရင်ကိုတို့ကိုရောင်ရှင်လို့ပေါ့တိုက်ပို့ပေးတယ်အဲ့တိုင်းကြီးတိုက်လို့ပေါ့အဲ့လိုတော့ချက်သွားလို့ရပါတယ်စရောက်တွေကတော့ချက်ကိုပဲအဲ့လေတစည်းနဲ့တော့ချက်ပြတော်တော့ဟုတ်ကဲ့ဒီထဲမှာကြလေးရအောင်တော်တတ်တယ်ဆိုတာတော့တိတိသွားဖို့ရေးကြည့်ရည်ရိုက်နေတဲ့အချိန်ကြလို့ရှိရင်တော့ဒီလိုတော့လောတော့ဘူးတော်တော့တိတိရိုက်နေချိန်မှာတိတိသွားဖို့ရေးကြည့်ရတော့မကြွညင်လို့ရှိရင်လေးရအောင်ပဲထိုးသွားဒီဘက်ထိုးသွားဖြစ်ပါဘူးအဲ့ဒါကိုကျင့်ရတာတော်တော့ကြာပါလိုက်တယ်မှာဟုတ်ကဲ့လေတစည်းယူထားရတယ်လေတစည်းယူပြီးတော့ကုန်းတွေပိုင်စားရတဲ့ကံကုန်းငွေတော်စားယူရတဲ့ဟိုတော့တေလော်သွားတယ်လူတွေနေတယ်ဒီမလော်တာလို့တော့ကြောက်လို့အဲစီးတော့လို့ပြောပါဘာ။ဘွားကလည်းနည်းနည်းတော့ချိန်တာပေါ့။နောက်ဆုံးကြတကယ်တမ်းကြတော့လေတစည်းမှာတယောက်တည်းကပိုက်ပိုက်နေနေတော်တန်းပြီးသွားတာ။အဲတော့ကိုယ်လည်းလော်တော့တော်သွားတာပေါ့။တော့ချိန်တော့ချိန်ရတာပေါ့။ဘယ်တော့တော့ကိုကြီးကရှိရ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 တော့ပါတော့။တော့ဝဲဝဲရောက်ဒီလိုပဲရောက်အလေးအလေးဝဲဝဲရောက်ဥပ္ပတော်ဒီပဲ။ဆရာဒီလိုတော့ဖြစ်ပါသလား။နည်းနည်းတော့ဒုက္ခရောက်တာပေါ့။တော့တော့မကြတော့။အဲ့ဒါလည်းသိပညာနဲ့ပြီးတော့တကယ်ပါပါဘူး။ဒီရတော့တင်ကြောက်ပါလို့လည်းရေးကြည့်တတ်တယ်။ရေးကြည့်ကြည့်တယ်။နောက်အပွဲလေးရှိတော့တင်ကြောက်စရာလည်းမရှိပါဘူး။အပွဲလေးဆိုတာဒီရုပ်ရှင်အပွဲတွေကဟိုကိုပွားရတယ်ဆိုတော့ဘေးမှာအများကြီးကိုလေတွေရောဗားတွေရောအများကြီးဆိုတော့ဟိုစိုးရင်စရာတော့မရှိပါဘူး။ဘာတစ်ခုမှစိုးရင်စရာမရှိဘူး။ညလည်းကဲမှာပေါ့နော်။ကြောက်ကြွားလည်းကဲမှာ။နေတိုင်းဟိုကပေါ့ရေနဲ့တီးတွေ့နေတော့တိတ်ကြောက်စိတ်တော့မရှိတော့ဘူး။အဲကြောင့်မို့လို့အဲလေတော့တောက်ကြောက်ဟိုတေတော်တဲ့ဟိုဒီတိုင်းလေ့ကျင့်ဖြစ်တာအဲ့ဒါတော့ဆရာကြီးလော်တာတွေရောကျိုးသားကြီးတွေဆင်းပြေပြီဟုတ်တယ်ပုံလော်တော့လော်ကြည့်ကြည့်လေလော်လော်ကြည့်တယ်ဒါပေမဲ့တကယ်လည်းကြောက်တယ်နော်ပုံကြောက်ပုံကြောက်လို့လည်းမရဘူးတို့ရှိမှာတော့ဟိုလူအယောက်100လောက်မှာတို့ရှိမှာတော့မှာ56လောက်ပဲဟိုဆက်တွေဆက်နဲ့သွားတာများတယ်ဟိုဂျွာထဲမှာရှောက်သွားရင်တော့လက်နဲ့လော်တဲ့လူရှိတယ်ဒါပေမဲ့အတိအကျအများစုကတော့ဆက်နဲ့သွားကြပါများဒီကတော့အဲ့လိုကဲမစွပြီးတာပေါ့နော်အတူတူတင်ရတယ်ပါတယ်နောက်တော့ဇကာဟိုပါလေနောက်ဒီကိုတယောက်ကပို့ပြီးတော့ close ဖြစ်တာပေါ့ close ဖြစ်တော့ဇကာထဲမှာအဲ့ဒီကူကတော့ခုနပြောသလိုပါအပြင်မှာဇကာထဲမှာမဟုတ်ဘူးအပြင်မှာတယောက်ကလည်းသိကြတယ်ဟုတ်တယ်ကိုကြီးပြောလို့ပဲနေတိုင်းကတော့အဲ့လိုအသေးသေးဆိုတယ်ခမင်းစားလေးလေတူခမင်းစားစားလေအဲ့လိုဆိုနေလေစားစားလေအတူတူအော်အဲ့ရရက်နေစားစားအဲ့လိုအဲ့လိုမျိုးပေါ့အချိန်လုံးတွေ့နေရဒီဟိုတယ်တွေကဘယ်မှာလဲသွားလို့မရဘူးဒါမှန်တော့ပြောရရင်အလုပ်တစ်ခုပဲရှိတယ်အဲ့ဒီမှာဒီအလုပ်ကိုတော့ရအောင်ဘာဖြစ်လို့ဆိုတော့အထဲထဲမှာလဲကားရိုက်နေတော့အဲ့ဇောကတ်နေအောင်လူတွေအားလုံးကလေကားပေါ်မှာပဲအားရထားကြတာအဲ့တော့ဟို
ပြန်ဖို့ဟိုတွေးတာတော့တိတ်မရှိပါဘူး။ကိုကတော့မပြောတတ်ဘူး။ဒီဘောသူကခါကိုကတယောက်လာတော့ဒီဘောတော့တော့နည်းနည်းပွားပါလေ။ခါကျသူကြည့်ပြီးတော့လဲသူအားကြရပြန်ရှင်စိတ်တွေဖြစ်နေတယ်။သူကတွေးလာတယ်။ကိုကတယောက်ပဲဖြစ်နေတာပါ။ဒီဘောတော့လည်းလွားတာပေါ့။လွားတာပါ။အမတရားတွေကတော့ရိုက်နေရင်တော့အမတရားတွေကတော့အများကြီးပါပဲ။ဘာလို့လဲဆိုတော့ကိကပြောသလိုပါပဲသူတို့ကတခါလေကြဒီစီးစီးရိုက်ဖို့အတွက်မင်းအစိုးရထားရတယ်အကုန်လုံးအလားတွေပြင်ပေါ့နော်အလားတွေပြင်လဲဆိုတော့အဓိကဘာလဲဆိုတော့မိကပ်အယူလေးရအဲတော့ဟိုအကုန်လုံးဆိုလဲအကုန်လင်းရတယ်လင်းရဆိုတော့တက်တီရော၆တော့တီရောလင်းရတော့အဲ့လိုလင်းရတယ်ပြီးတော့ဆောင်းရင်းဆောင်းရင်းနဲ့အနေရောများသွားတော့ခရိုက်ဖြစ်ပြန်အောင်အဲ့လိုမျိုးပေါ့နော်ကျန်နေပါတော့ခြားခြားတော့မရှိပါဘူးအဓိကတခုပဲအဲ့နောက်ဆုံးအဲဒီရိုက်တဲ့အချိန်ကလည်းလေးစိုးရိမ်အဲ့ဒါအဲ့တခုပါအမှတ်တရတော့ဘိုးကတော့ဒီကားထဲမှာတော့လုံးဝသူတို့နေရာအတွက်ကတော့လုံးဝလို့လို့ပဲဖြစ်ဖြစ်ပါကင်မရှင်ပြီးတယ်တော့ဘိုးကတော့မြင်တယ်ဘာဖြစ်လို့ဆိုတော့ဟိုကိုရိုက်နေတဲ့နောက်လျှောက်ပေါ့နော်ဘိုးနဲ့ရိုက်နေနောက်လျှောက်ဘိုးနဲ့အတူတူနေတဲ့အတူစားတယ်အတူတူပေါ့နော်ဒီတစ်ခွေတဲ့အတူစားပြောကြတဲ့အချိန်ပေါ့ဘလို့ပဲဖြစ်ဖြစ်တင်းတင်းနည်းနဲ့အားလုံးပေါ့နော်တစ်ခွေတဲ့ပေါ့တင်းတင်းနည်းနဲ့အဲ့လိုစကားတွေပြောကြဆိုကြဒီကားအတွက်ပြောကြပေါ့အဲ့လိုရှိနေဆိုတော့ကိုယ်မြင်ရတော့သူတို့မြင်အောင်ဆိုတော့ဒီကားအတွက်ကိုတကယ်ဟိုလိုကောမလဲရိုမန့်စ်ကားတခုတော့တော့ကန်ချင်းဖြစ်တယ်ကိုကတော့မြင်ပါတယ်အခြေကြီးအရင်စူးစမ်းနေဖို့လိုတယ်ကိုကဒီကားထဲမှာအကောင်းဆုံးကိုယ့်ရဲ့ကာရိုက်တာပေါ့ကိုလုံးဝမဲ့ဟာတခုအကောင်းဆုံးစူးစမ်းဖို့စိတ်တစ်ခုရှိနေလို့လို့ဟို 100% perfect ဖြစ်တာ 80% perfect ဖြစ်တာ 60% ပဲဖြစ်တယ်ဆိုတော့ဒါသူ့ရဲ့သူစူးစမ်းတဲ့သူ့ရဲ့ item ပေါ်မှာဘူးတူဖြစ်လာကြတာအဓိကတော့ချစ်ချင်တာစူးစမ်းချင်တဲ့ဟိုပါပဲအကူကတော့အဲ့လိုမျိုးသူကအမြဲတမ်းအဲ့လိုမျိုးကောင်းချင်တယ်စူးစမ်းချင်တယ်သူချစ်ချင်တယ်သူလှုပ်ချင်တယ်စိတ်ကိုအမြဲတမ်းတွေ့ရတယ်အချိန်တိုင်းမှာအခုတွေ့ရတယ်ဟောအဲ့ဒီခုအတွက်လည်းကိုအိတ်သားတယောက်အနေနဲ့ချိန်ရတယ်အဲသူ့ရဲ့စူးစမ်းမှုကြောင့်ဒီကားတွေကဟိုကိုက်တာရနေမုံဆိုတဲ့ကိုက်တာနေမုံဖြစ်တော့ပါလေကျင်းတဲ့ကြီးကိုလည်းချစ်ပါရဲ့လို့ကျွန်တော်ညီတို့တယောက်ဒီကားလေးမှာအားပေးကြပါအောင်လို့အားပေးကြပါအောင်လို့နော်ကိုကြီးနဲ့ကိုလေးကိုလေး